cha. Don't you darling, my sad cool picture. I tell him that he may say the chica. Hello, my name is Lava. I'm going to say that I'm going to say that I'm going to say that I'm going to say music app ก็นี่ပြီးတော့မကြမီချိန်တွင်မှာကျွန်တော် exclusive တင်ဆက်ပေးတော့မှာဖြစ်ပါတယ်အခုကျွန်တော်ထွက်လာမယ့်အခွေနာမည်က privacy အတွင်းရေးရှိုးဘက်ချက်ပေါ့ဟုတ်ဘယ်သူတွေပါလဲဆိုတော့ Jimmy Jacob ကျောက်ကျက်ပိုထက်ပြီးတော့အစ်တစ်နှစ်ယောက်ပါတယ်အစ်တစ်နှစ်ယောက်ကနန်းသိန်းနဲ့ရှိတ်ကာဖရက်အစ်တစ်ချင်းကအားလုံးပေါင်း10ပုတ် 10ပုတ်မှာအဲကျွန်တော်အရင်နဲ့မတူတော့တဲ့ပုံစံတွေပေါ့ဟိုအရင်တော့လည်းမျိုးရန်ရိုးရှင်းတဲ့ပုံစံမျိုးတွေမဟုတ်တော့ဘဲနဲ့ပုံစံအစ်တစ်တွေနဲ့ကျွန်တော်တစ်ခေါက်ပြန်ပြီးတော့ပြင်ဆင်ထားတယ်ပေါ့ဟုတ်မကြမီထွက်ရှိလာမယ်ကျွန်တော်ရဲ့ Evan အစ်စ်ကိုဒေသနာ Music App မှာနားထောင်လို့ရပါမယ်ဒေသနာ music application ဆိုတာဒေသနာရှင်များစွာရဲ့ဒေသချင်းတွေကိုမြန်မာပြည်မှာပထမဆုံး exclusive sound အနေနဲ့နားထောင်အောင်မှာဖြစ်ပါတယ်။အဲကျွန်တော်အခွေလေးကိုနားထောင်မယ်ဆိုလို့ရှိရင်လည်းဒေသနာ music app ကို download ဆွဲပြီးတော့နားထောင်ပြီးရဖို့မမိကြပါနဲ့။ဟုတ်အားလုံးကြည့်ပါ။ဒေသနာမှာတခြင်းနားထောင်ပါဆဆရဲ့ကိုတွေ့ကြည့်လို့တပတ်မတည့်လားတွေ့ရဘူးတော့မအဝေးကြီးမို့ကုန်းရှင်လုံးနဲ့တက်နေရရတိုင်းကဖြစ်ကြည့်လို့ဆနာကိုသိခါထိန်းရရလေမသိဘူးအင်းကြီးပါရောင်းလေးမင်းဝေး